အဆင်ပြေနေလားအိမ်မက်တွေပဲမက်ဖြစ်တယ်ညရောက်ခဲ့ရင်စိတ်ဟာပေါက်ကွဲတော့မဲ့မီးတောင်တစ်ခုလို့ရင်ထဲမှာထုတ်ပြစရာဘာတစ်ခုမှမရှိဘူးဒီနေ့တွေထဲမှာကိုတတိထားမိစေတာကတော့ဘယ်တော့မှမမေ့ဘူးဆိုတဲ့သချင်းကိုတစ်ဖွားဖွားစုံနေမိတာပဲအချိန်တွေကုန်မြန်နေတော့ဘယ်တော့မှမစုံပြစ်တော့ဘူးဆိုတာကလည်းပိုတည်ကြလာတယ်ပြုံလေးနေပျော်လေးဖြတ်တန်းပြီးရင်အခန်းတကားလေးကိုပိတ်လိုက်ဖုံးမခေါ်ဖြစ်တော့ဘူးနာကျင်မှုကိုလည်းစိတ်ပေးပြီးမဝယ်ရတော့ဘူးအကြိုက်ဆုံးအရာတွေဟာလည်းအကြောက်ဆုံးအရာတွေဖြစ်လာတဲ့ကြောင်းမင်းနားလေအောင်တော့အတိပေးခြင်းနဲ့ညနေတော့မယ်ထုံးစံအတိုင်းပဲအတွေးတွေကိုမင်းကတိုးဝင်လာမယ်မင်းဘလို့ပြောနေတယ်ကိုဘလောက်ပျောက်ဆုံးနေတယ် sorry ပါတတိယမိပြန်ပြီ